ဟယ်လိုကျစ်ပါဘောလို့အားလုံးမင်္ဂလာပါညနေခင်းကတော့ကျစ်ပါလို့ဒီအပိတ်ကတော့ရှေ့ကောင်းနေပါတော့ကျွန်တော်ထင်သာသလိုပဲဒါမှမဟုတ်ကျွန်တော်ဒီနာယူမကြည့်လိုက်ကြပါဘူးเนาะကျွန်တော်ကလန်းကြီးကြီးနဲ့အရှင်တက်သွားတာပါတော့အဲ့ဒါဆိုတော့ကျွန်တော်ဒီတွက်ဆိုင်တော့မပါတော့ဘူးเนาะကျွန်တော်ဒီမှာဒီလိန်နဲ့ရေးပြလိုက်တော့မယ်เนาะညနေခင်းကျွန်တော်ထိတ်စီးပေါ့เนาะဆောရီညနေခင်းကဒါကျွန်
5ရက်9လ2023ဘောเนาะဒါကျွန်တော်တို့4နာရီဘောเนาะ4နာရီ30မိနစ်အနီးကပ်ပဲဖြစ်ပါတယ်ပြီးရန်ဆိုတော့ထိတ်ကဘောเนาะထိတ်ကတော့ကျွန်တော်မရေးတော့เนาะကျွန်တော်ကြိုက်တဲ့ခဏနဲ့ကျွန်တော်တွေးပြလိုက်တော့မှာเนาะဘာလို့လဲဆိုတော့ကျွန်တော်မနက်ခင်းကားကြတော့ကျွန်တော်လုံးပိုင်းနေရဒီ shit တလုံးထွက်သွားပြီဘောเนาะ shit တလုံးထွက်သွားပြီဆိုတော့ကျွန်တော်ကြမ်းနေတယ်ကျွန်တော်တို့ဒီ1 5ခွန်ဆိုတဲ့ကနန်းနဲ့ကျွန်တော်တို့တွဲมาဖြစ်တယ်ပေါ့เนาะတော်တော်လေးကိုมาไลฟ์ဖတ်တယ်ပေါ့เนาะအဲ့ဒါဆိုတော့ကျွန်တော်ကတော့ဒီအပိတ် line ကိုတာတာနာနာဟိုထိတိမီလီဆွဲနေခြင်းပေါ့เนาะအပိတ်ပေါ့เนาะအပိတ် line ကတော့ကျွန်တော်တို့၄ကိုပေါ့เนาะ၄ကိုအရန်ကောင်းပါတယ်အရန်ကြိုက်တယ်เนาะအဲ့တော့ကျန်းနေတဲ့လုံးမိုင်းကကျန်းနေတဲ့ဒါကျွန်တော်တို့ဘိုင်းပေါ့เนาะကျန်းနေတဲ့လုံးမိုင်းကြီးကမနက်ကဒါကျွန်တော်တို့ဒီတင်ငါခွန်ရှစ်ထဲမှာရှစ်တလုံးကထွက်သွားပြီဆိုတော့ထည့်စရာမလိုတော့ဘူးပေါ့เนาะအဲ့ဒါဆိုတော့ကျွန်တော်တို့ဗာကြံလဲဆိုတော့တင်ငါပြီးရခါမှာခွန်ပေါ့เนาะအဲ့လုံးမိုင်းနဲ့ကတ်မယ်ပေါ့เนาะဆိုတော့ခဏကတော့6ခွက်လောက်ရှိပါမယ်ဒါဒီဘိုင်းကြီးပဲဒီကောင်ဒီနှလုံးပဲဆွဲမယ်ဆိုရင်တော့ဒါကျွန်တော်အခွက်ကတော့40လောက်ဖြစ်သွားမယ်ပေါ့20လောက်ဖြစ်သွားမယ်နော်ဒီကနန်းနဲ့တွေ့လိုက်တဲ့အခါမှာအခွက်ကတော့နည်းနည်းပဲရှိပါမယ်နော်ဒါမစ်စုတဲ့ဒါကျွန်တော်အခွက်ပြန်ပြီးခြွိုက်ပြီးချင်းဖြစ်တာပါရီထိုးခွက်ပေါ့နော်ဘုကကတော့ဒီမှာကျွန်တော်တို့အဲတစ်လေးပေါ့နော်တစ်လေးအပိတ်ကိုအရန်ကြိုက်ရအောင်နော်ကျွန်တော်ဒီလေးနဲ့ကိုအပိတ်ကိုတော်တော်ကြိုက်တာပါတစ်လေးပေါ့နော်တစ်ကိုပြီးကျွန်တော်ပယ်ပြုံးမယ်နော်ငါလေးငါကိုနော်ခွန်လေးခွန်ကိုဆိုတော့ဒီတစ်လေးကိုကျွန်တော်တို့ပယ်ချလိုက်မယ်နော်တစ်လေးကိုပယ်မယ်ဆိုတော့အင်းနှစ်သုံးလေးငါးခွက်ပဲကျွန်တော်တို့ရှိနော်အဲ့ငါးခွက်ထည့်ရတာကျွန်တော်တို့ညနေခင်းကိုတော်တော်လေးကိုမှကောင်းတဲ့ငါးခွက်ပေါ့နော်ဒါပေမဲ့ဆိုအနေနဲ့ဒါကျွန်တော်တို့ဟိုထိထိမိမိလေးကစားပါညနေခင်းကိုကျွန်တော်အရန်ကြိုက်ပါတယ်အပိတ်နှလုံးကိုကျွန်တော်တော်တော်လေးကိုမှကြိုက်တယ်ပေါ့နော်အဲ chip ဘူလိုကျွန်တော်ဒီကနေတင်ပြီးတော့ကျွန်တော်ဒီတနားလောက်ကစကြည့်လိုက်တာအခုဒီ3နိုင်ဝန်းကျင်ပေါ့နော်အဲ့လောက်ကြီးကိုဒီအပိတ်နှလုံးကဘလို့ကြီး၄ခုအချိန်နဲ့ရှိတယ်ညနေမှာ၄ခုအပိတ်ကလည်းအရန်ကောင်းတယ်ပေါ့နော်တော်တော်ကြိုက်ပါလေဗျဟိုဒါကျွန်တော်ဒဲပဲထိုးနော်ဒဲ9ခွက်ပေါ့နော်9ခွက်ရှိပါမယ်โอเคပါအားလုံးပဲကျွန်တော်ရဲ့ချစ်ဖို့လို့ကျွန်တော်တို့9ရက်ခမလာ2023 4နိုင်30မိနစ်ကျွန်တော်ဒီကတင်ပြလိုက်တယ်ကျွန်တော်တို့ဒီတဲ9ခွက်နဲ့အားလုံးအစီအစဉ်ခံအောင်ပါစီโอเคပါအားလုံးပဲဘာမှကျွန်တော်ညာကင်းစောစောလေးတွေ့မယ်နော်